အခုဒါကြားဖို့အရှိချမ်းဘုန်းကြီးကျောင်းမှာအမေရိကန်နိုင်ငံလူရှင်ကောင်တောင်းနောက်ချမ်းလားအောက်ကြားဖို့နောက်ချမ်းနောက်ချမ်းရင်ဒီကဘုန်းကြီးကျောင်းဘုန်းကြီးကျောင်းမှာဒူပေါ်လူတန်းပြီးစီးသွားတဲ့စေရင်းအစ်စ်ပါဒါမှကြားဖို့ရမတော့ဒါမှဘုန်းကြီးကျောင်းပါနော်ဒါတရားကျောင်းနိုင်တန်ဃာတော်တွေပါရဆက်သက်ထွက်ချင်းတော့သူကနည်းနည်းနောက်မယ်သဲပါတယ်တော့ကြောင်းအခုနေရာလည်းကြီးအောင်မောင်းနေအောင်อ่ามองนี่อ่ะคุณมาเออนูไม่ทันนี่โอเคโอเคพี่อ่ะก็ตรงๆอ่ะดาวช่องนี่มองไปท่าว่ะล่ะมองมั้ยมองพี่တော့2 3เวลแล้วส่วนเนาะถ่ายว้าเลยมั้ยแต่นูนี่เนี่ยมันป่ะอ๋อไอ้แต่นูก็เว้ยมองทุบไปเนี่ยว่ะมองมาเปลี่ยนว่ะมองให้มองให้เนี่ยตัวจี่ตัวแต่นูกုံว้าได้คาจังดิยีจูว่ะเด้แต่เดี๋ยวจะมีสิอ่ะอ๋อพี่อ่ะရတော့ဘူးလို့ဆက်ဆက်ဖြစ်ချင်းဖြစ်တဲ့အတွက်ကြောင့်ရတော့တဲနှုတ်ပါပါလိမ့်မယ်။ဒါပေမဲ့နေ့ရက်သွင်းတော့မောင်းပြီးသွားရင်တော့ကြည့်ပြီးလိုက်လာမှာပါ။လုံးဝအငံမပါဘူးချိုးတယ်။ချိုးတယ်။ချိုးရရေချိုးတယ်ဆိုတာသိကြပါလေ။မယုံလို့ကိုယ်တိုင်ဆင်းလာပြီးမှပဲရှာနဲ့တို့ကြည့်မှပဲယုံတော့တယ်ဘယ်လိုကြည့်ရလဲ